ပေါ်မှာအရန်ကိုတကယ်ကိုရင်းနဲ့တော့စိတ်မကောင်းဖြစ်မိပါတယ်။ဘာလို့ဆိုတော့ကိုရင်းနဲ့အတူလက်တွဲပြီးတော့လူရှင်တေးဆုံးရဲဝဲရဲပကြီးပေါ့နော်။ဖိုက်တာကြီးတွေအရှင်ကားတွေပဲသူတို့တွေအများကြီးကိုရင်းလက်တွဲရိုက်ခဲ့တယ်။အဲ့လိုပဲတော်တော်လေးစကြန်ကတော်တော်များများသူတို့ကောင်မင်းတို့နဲ့တွဲရိုက်ခဲ့တယ်ဆိုတော့ဒါရဟုမေ့ပြောက်လို့မရတဲ့အရာတွေပေါ့နော်။လူသားပြောက်ကိုဝါလိုက်မယ်ဒီပုံရိပ်တွေအများနဲ့ထင်ကြနေလိမ့်မယ်လို့ထင်ကြမနေလိမ့်မယ်လို့ထင်တယ်။ကိုယ်လည်းအများအမှတ်ရနေပါဘူးဟိုစိတ်လည်းတော်မကောင်းဘူးဘယ်လိုခေါ်မလဲကက်ဆုတ်ကာလာကြီးဆိုတော့လေဟိုဘယ်လိုပြောရင်ကောင်းမလဲဟိုကိုတောင်မင်းမြောင်မင်းမကန်နဲ့မြောင်မင်းတောင်မင်းမကန်နဲ့အဲ့လိုပုံစံမျိုးဖြစ်နေတော့ကိုရီရက်တည်နေရတဲ့ဘဝကလည်းမလှဘူးလေသူကအဲ့ကြားထဲမှာအဲ့လိုဆုံးမသွားတယ်ဆိုတော့စိတ်တွေကတော်တော်မကောင်းတာပေါ့တခါတည်းလေတော့ဆုံပြီတယ်သူတို့တွေတောင်မှဟိုနည်းနည်းလေးဥပဒေရိုးတွေနဲ့ပါပြောင်းနေပြီအချိန်ကာလာကြီးရတပြေးပြေးဝါမျိုးဝါတာပေါ့ဟုတ်ဟမ်ဘာလို့တောင်းတာလဲ။အဲ့ဒါလေဟိုအမေကလှတဲ့ဘက်ကလေမွေးခဲ့တော့ဟိုအားမလာနေကြတော့ဝိတ်တော်လေးလေးတက်လာတာ။အဲဝိတ်တက်လာတယ်။နည်းနည်းဟိုတစ်ခါတလေမှစိတ်ညစ်တာတို့ပြင်းတာတို့အပန်းဖြေတာပေါ့ဘီယာတောက်တာနည်းနည်းများသွားလို့ဖြစ်နေမြန်ဘိုက်စီလီဝဲနဲ့ကက်လာတယ်။လက်ချင်ရတာကဘာဖြစ်တာ။ training မလုပ်ပြတာတော့ကြာပြီ။ဒါမှမဟုတ်ပြန်လုပ်မယ်လို့တော့စိတ်ကူးလာတယ်။ဟုတ်ပါပါလေးပါပါလေးလုပ်ဖြစ်ပါတယ်။မအပေါ်အပေါင်းနေမှလည်းခေါမလားမန်းလည်းခေါမလားမသိဘူးအချိန်တိုင်းလို့ရှိရင်တော့အဲ့တူတီတူတာနဲ့မြားသွားတာအဲ့ body တက်လာတယ်အားကြီးတခုတော့စူးတုံးကျင်ပါတယ်ကျွန်တော်ချစ်တဲ့ပရိသတ်ကြီးနဲ့ကျွန်တော်ချစ်တဲ့ပရိသတ်ကြီးနဲ့ကျွန်တော်ကိုတန်ဖိုးထားတဲ့လူဘောကံပေးတဲ့အားလုံးကျွန်တော်ဒီလိုရဲကူးရည်နဲ့ပတ်သက်ပြီးစကားလေးတစ်ခုနှစ်ခုတက်ပြီးပြောမိတော့မဆဲဘူးတော့တောင်းမင်းကျင်ပါတယ်ကျွန်တော်အမှုမြန်နဲ့ကျွန်တော်ရဲ့လှုပ်ဆောင်ချက်ကိုအားပေးတဲ့အနေနဲ့အားဖြည့်ပေးတဲ့အနေနဲ့အားပေးစေချင်ပါတယ်အားလုံးကဆုကာလာရင်ကျမ်းမာကြပါလိမ့်ချမ်းသာကြပါလိမ့်လို့ဆုတောင်းပေးပါတယ်